ကဲအဲ့တော့တီးအောင်မယ်ဗျဟုတ်တယ်တီးအောင်မယ်ဆိုတော့ပြိတ္တကလည်းအများကြီးဟုတ်အာယုံစိုက်ပြီးအပေးအာယုံစိုက်ပြီးနားဆင်တော့ကျွန်တော်လည်းလေးလေးသာသာထပ်တီးပြသွားအောင်မယ်ဟုတ်ကဲ့ကဲဒီတစ်ခါကျတော့ကျွန်တော်စိုင်းတီးနည်းနည်းပြောင်းမယ်နော်ရှေ့မှာတကူတော်တွေပါသွားပြီစီကံလူကျွန်တော်တို့လူတိုင်းနဲ့အသက်ဆိုင်တဲ့ဟလာစီကံတစ်ချက်လူမှုရေးကဏ္ဍနဲ့တပုတ်ပြီးပါပြီဟလာဟုတ်ဘာသာရေးအလူပွဲနဲ့ပတ်သက်လို့တပုတ်ပြီးပါပြီစုံပါပြီနော်ဟုတ်ကဲအဲ့တော့ဒီတစ်ခါကျွန်တော်တီးမယ်စိုင်းတီးနည်းစက်တိုင်ကနည်းနည်းပြောင်းမယ်ဆိုတော့ကျွန်တော်ဒီတစ်ခါတီးမှာကစိုင်းသမိုင်းချောင်းတီးမယ်ဗျတမိုင်းမှာတကွန်ထူးခဲ့တဲ့တကွန်စိုက်ခဲ့တဲ့ဆရာကြီးတွေကိုကျွန်တော်ဖော်ထုတ်ပြီးတီးကြပါလေဟုတ်ဟုတ်ဘသူတွေကတကွန်စိုက်ခဲ့တာလဲဘသူတွေကတမိုင်းမှာထင်ရှားခဲ့တာလဲဆိုတာကတော့ကျွန်တော်တီးတာနားထောင်ရင်သိပါတယ်ကဲဒါလေးစလိုက်အောင်မနော်ဟုတ်ကဲ့စမယ်နော်ဆိုင်နဲ့မင်္ဂလာရှစ်စင်ဆက်ကဆရာများထားခဲ့တာဆိုင်နဲ့မင်္ဂလာရှစ်စင်ဆက်ကဆရာများထားခဲ့တာဆရာဖေးပါလားတန်ရဖွာခဲ့တာအကိုကြီးကိုနမဲပေးလို့เสียใสลูกอีตรินาเสียใสละตะนาตองนี้นะชิอต้องรอคันเกดาเสียไปบาตาอีอ่ะตาเนี่ยออกชื่อเด้อะกูก็เสียใสญีก็ใส่ไปดาเด้เงินนําเมหมองลีลูกเราเดี๋ยวหมัดตาพูเด้ဟုတ်ใส่ไปดาเนี่ยเสียใสตาเนี่ยออกพွားเกดาเสียใสก็อจีใส่ไปดาก็อเงอะแล้วนันอต้องรอคันไซอะเพเสียใสကြီးကအရင်တီးတီးခဲ့ရတယ်တဲ့ဟုတ်ရယ်ဆရာစိတ်ဆိုတော့ဒီတီးလုံးလေးတီးလိုက်ရင်တော့ဆရာစိတ်ဆိုတာတန့်တီးပါပါဗျဟုတ်တယ်เนาะဟုတ်ဆရာစိတ်ကြီးဘာတွေကောင်းခဲ့တာလဲဆိုတော့အားလုံးသိတဲ့အတိုင်းပဲဗျဒါလေးတီးလိုက်ရင်တော့အားလုံးသိတယ်เนาะဟုတ်ကဲဆရာကြီးတဦးဖြစ်သွားပြီเนาะဟုတ်ဂုဏ်ပြုလိုက်ရအောင်ဟုတ်စိတ်စိတ်ကြီးတွေဟာจอดึชวาซาสีบีดาสีบีดายีลีผิผิจูจายีบีดาเนี่ยไม่ชี้ไหนเนาะเสียอิงแลนด์อ่ะเพแทนตีกาตะไมตะขุยทูตะกุนไซเคบีตาเด้ถ้าก็บดุรณีမျိုးบะละจอดูป่วยอ่ะบะบะสิงบีดามาณีမျိုးบะละจอดูป่วยอ่ะบะบะสิงบีดาဟုတ်ကဲ့အဲ့တော့စောစောကဆရာစိတ်ခုကစိမ့်ပေးတာဟုတ်စိမ့်ပေးတာကြီးလဲနာမည်ကြီးခဲ့တာတမိုင်းမှာတကွန်ထူခဲ့တာတကွန်စိုက်ခဲ့တာဟုတ်နေမျိုးပလာကျော်သူရွာသားစိမ့်ပေးတာညီလေးဖြစ်သူကြိုးကြားရပြီလားစိမ့်ပေးတာကြီးကဆရာစိတ်ထက်နာမည်ပိုကြီးတယ်တဲ့လားဟုတ်ကြော်ကြားခဲ့တယ်ပေါ့လားနေအောင်ရှိနိုင်တော့ဆရာစိမ့်ပေးတာလိုလူမျိုးကတော့ဆိုင်သမိုင်းမှာနေအောင်မရှိနိုင်ပါဘူးတဲ့လားဟုတ်အင်္ဂလန်ကဖင်တဲ့တီးကအင်္ဂလန်ကဖင်တဲ့တီးကသမိုင်းတစ်ခွေထူးတကွန်ဆိုင်ခဲ့ပြီတာအဖိုးစိန်မီတာကြီးအင်္ဂလန်ကဖင်တန်ကြီးပြီသမိုင်းတစ်ခွေရေးထိုးခဲ့တယ်တဲ့ဟုတ်သမိုင်းကြောင်းပြောရမယ်ဆိုတော့တီဘောမင်းသမီးနားတွင်းမင်္ဂလာမှာမြန်မာပြည်ကဆိုင်းကိုဖိတ်တော့အဖိုးစိန်မီတာကြီးပါသွားတယ်အဲ့ဒီမှာတီဘုံမင်းသမီးနားတွင်းမင်္ဂလာဆိုတော့စိန်မီတာကြီးကဟိုရောက်တော့ဘာတွေတီးတော့ဆိုတော့စီတွေတီးတယ်တဲ့ဟုတ်အဲ့ဒီချိန်မှာအင်္ဂလန်ကနာမည်ကြီးတီးဝိုင်းအဖွဲတီးမှာမလို့မြန်မာနိုင်ငံကဆိုင်မြန်မာပြည်ကဆိုင်ရက်ပေးပါလို့ပြောတော့အဖိုးစိန်မီတာစိတ်ခုသွားတယ်ဟုတ်နည်းနည်းစိတ်တိုးသွားတယ်ပေါ့ဒါပေါ့သူတို့ဘာတွေတီးမှာတော့ဆိုစိန်မီတာကြီးဆိုင်ဝင်းထဲကထွက်
Tua bi na thong na duro bari ti maro. Na thong biro. Ari engalanga na meji apoy ti tuare. Ti longo. Apo se bi laga neji ne. Sai siya ne. Ne yau te. Cha chen bian ti bia. Oh. Palu ti dong suro. Tamu ti bia. Ti bia me no. Oh. Engalanga pen pen no. เสียเมียตีตัวได้อตันกูเซ็งเมียตาจีก็หมัดไปฉะเช้นตีเปียไล่ดอเอ็งกลันตีไว้อภ่แข้งดออ้าอ้อดอฮะมีสิรู้ผิดตาเลยอือฮะล่ะญาติมาบีก็ไซงาโดตีลงนี้ตีลงบ่ฮ้อโอเคบ่รู้ผิดตาโดเปดงก็ยาตัวดาโดนุ่ดดิบายหมัดไล่ดาล่ะเซ็งเมียตาจีก็บ่นุ่มมามาบ่นาเนี่ยหมัดไปตีดาฉะเช้นโอเคบ่ตอฮู้ล่ะตอว่าเปียผู้เซ็งเมียตาจีตะเก้ตอเก้ดิญาติมาบีก็ไซงอ้อมมาจาเก้อยู่เนาะโอเคตอล้นๆตอล้น
တယ်ဘင်ကြီးလက်ဆောင်ပေးလိုက်တယ်ဟုတ်အဲ့ဒီဘင်ကြီးကစိတ်မေတာခက်ကလေးကပြောဒီမှာထဲ့တီးတော့ခုကျွန်တော်တို့ပြောလို့မအောင်လို့ယနေ့အချိန်အထိပြောတီးရင်အဲ့ဒီဘင်ကြီးကိုထဲ့တီးရအဲ့ဒါမူရင်းပထမကအင်္ဂလန်တီးဝိုင်းဆရာများတီးတဲ့ဘင်ပေါ့ဟုတ်ဒါကိုမြန်မာပြည်ကလာကိုတူရီရလို့ဖြစ်သွားတာပေါ့ဗျာဟာပေါ့ဟဲ့လားဟုတ်အဲ့ဒါအင်္ဂလန်ကဘယ်နဲ့သိကောင်းပါလေဗျဟုတ်အဲ့တော့အဖိုးစိတ်မိသားကြီးယနေ့ချိန်ထိများတက်ရှိတင်ရှာရှိနေအောင်မယ်ဆိုရင်အဲ့ကအင်္ဂလန်ကဘယ်နဲ့လေးတီးလုံးကိုနှင်းနေတယ်မကဘူးအဖွဲနဲ့ဒါမျိုးမှမြန်မြန်ဆိုင်ဆိုင်တီးမလားလို့ကျွန်တော်တို့စိတ်ကူးရင်မိဟုတ်ကဲ့ဒါမျိုးတော့စိတ်နဲ့စင်ပြေတာနောက်တူထပ်သွားရအောင်ဟုတ်ကဲ့နားစင်ပါเนาะဟုတ်ဆရာဥဟမဆရာကျွန်တော်မမိနိုင်ပါဂီတနဲ့ကတော့ပဲစင်ပါဂီတနဲ့ကတော့ပဲစင်ပါအလေးကကြောသွားဥဟမပါကတော့လိုက်ပြရစီဆရာဘယ်နှဦးတော့တော့ဦးဦးဒါကဘယ်သူတော့လင်္ကာကျော်စွာဥဟံပဘယ်မြို့မှာတကွန်ဆိုင်ခဲ့တာတော့ရန်ကုန်မြို့မှာပါဟာမင်းသိလားဟီလားသိမှာပေါ့ဆိုင်တွေကကြိုးပြောထားတာဟာပြောလို့မောင်ရေဥဟံပါကြီးဘာတွေကောင်းတာတော့လှုပ်ဆမ်းမအောင်ဆိုရင်တော့ကျွန်တော်ကဖောက်တယ်ချပြီကျွန်တော်ကောင်းတာမဟုတ်ဘူးเนาะဟုတ်ဥဟံပကောင်းခဲ့တဲ့အတိုင်းဥဟံပတီးခဲ့တာလေးတွေတချို့ကျွန်တော်တီးပြပါမယ်ခင်ဗျာဟုတ်နားစင်ကြည့်ပါဥဟံမเนาะဟုတ်ဘယ်နှဦးလုံး၃ဦးကြည့်ပြီးမွာလောက
Thank you.
chọn cái gì ra uba mong xia uba mong xia lên ngã chọn xoa quay ra ra sẽ đi mà đi sẽ đi lắc đi ta đang chờ đi chờ đi muốn đó đi tự đi tham đi làm gì họ ở trên này ôm mía phe ám mía sẽ đi bên nhà chính gì đấy nó sẽ đi mà chọn cái gì ra hả là uba mong xia uba mong xia đấy uba mong xia chỉ là sẽ đi bên nhà chính tết đồ ra đấy hả chú à bà lão thì ở nông thôn nào rồi sai tao mấy mà rồi lấy cha con rồi này trên lũ đó luôn cho nông thôn nào đi truy bù đấy hả rồi tết con người để xia chỉ bà bây giờ sẽ đi bên nhà chính bọn nó cái bà đi con người là lấy số đó thông ra đây cho nó phao để cha mẹ bây giờ đã biết nó biết bao nhiêu nó sẽ đi mà cho cái bây giờ xia ngã u cho con sai khi nào cho nó tìm ra là ba ok uba mong bà đi con người lấy số đó nó sẽ bây giờ tìm nó lili ra đây ok bây giờ